တော့ဒီသူကြီးတရားလာကြတော့နိုင်ငံရဲ့အစိုးရအဖွဲ့ဒီအောင်ဒီတော့တော်တော်ရှားဖွဲ့စည်းတွေကိုစူးစမ်းမှုတွေတက်တဲ့များနဲ့ဒီအောင်စုတိုင်းတိုင်းကိုမောင်နှံအားလုံးတဲ့ဒီလိုအပေါင်းနဲ့ပြည်သူတို့ဒီဟောက်ချက်ဆောင်ပြီးဖြစ်ပါတယ်လို့ပြောကြပါတယ်ဒီလိုမျိုးကြရရှိရင်ဝိုင်းဝန်းကြိုးပမ်းကြတော့နိုင်ငံရေးဥဆောင်တဲ့ဆိုရဖွဲ့ဒီများဒီလိုမျိုးတော်များစာရေးဥဆောင်တဲ့ဘုတော်ကိုယ်တွေများတမလို့တော်ရေးအစီအကျဥဆောင်တဲ့တမလို့နဲ့တမလို့သားဆိုတဲ့များမြန်မာနိုင်ငံငင်းကြရေးပြန်တဲ့ပြည်တော်ရေးလုပ်ငန်းဘဟုကောင်းစီ NCC မှာပုဂ္ဂိုလ်များပြည်တော်ရေးငင်းကြရေးပေါ်ဆောင်ရေးလုပ်ငန်းကောင်းစီ NCC မှာတာဝန်ရှိသူများအားလုံးဆောင်ရွက်နေကြကြောင်းအခုလိုနေရာကြောင့်တန်ပြီးကိုကျင်းပနိုင်ဖြစ်ပါတယ်။မြို့သားတွေဒီဖွဲ့ချုပ်အနေနဲ့ဒီကြောင့်သူ့အတွင်းတိုင်းသားများအားလုံးရဲ့ရန်သူတွေခွင့်ရများကိုလေးစားဆောင်တဲ့ပုံစံဒီကြောင့်သူကအချင်းချင်းအကြဘာသာတာဖြစ်ရေးလို့ပဲခိုင်ခိုင်မာမာစက္ကန့်ရပါတယ်။အပြန်အလှန်လေးစားမှုယုံကြည်မှုတို့ဖြင့်ဝဲဝိုင်းဖြည့်ရှင်းမှုကိုကျင့်သုံးပြီးဒီလိုစိတ်ဓာတ်ကိုအခြေခံသောနိုင်ငံရေးတွေးဆွေးနွေးပွဲများပြုလုပ်ရမှာကျမတို့အဖွဲ့ရဲ့ပြည်ထောင်စုတဲ့ကအရေးကြီးဖြစ်ပါတယ်။ဒီနိုင်ငံတော်ဥက္ကဋ္ဌရစေရေးဆိုင်ရာစာချုပ်ဟာပြည်ထောင်စုကြီးငြိမ်းချမ်းရေးအတွက်ပထမအစချိန်မှဖြစ်ပါတယ်။တိုင်းသားလက်ကိုင်ဖွဲ့များအားလုံးပါဝင်လက်မှတ်ရေးထိုးနိုင်ရန်မလွဲမသွေကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီကောင်သူဘွားတိုင်းသားများအချင်းချင်းကြားမှာ NCA စာချုပ်ကိုလက်မှတ်ရေးထိုးသောတိုင်းသားလက်ကိုင်ဖွဲ့များနဲ့လက်မှတ်ရေးထိုးခြင်းမပြုရသေးသောတိုင်းသားလက်ကိုင်ဖွဲ့များအချင်းချင်းစိတ်ဝိမကွဲရဖို့အရေးကြီးပါတယ်။မတရားခြင်းမှပဲဖြတ်ခံရပြီးဖြစ်သောတိုင်းသားလက်ကိုင်ဖွဲ့များနဲ့မတရားခြင်းမှပဲဖြတ်ခြင်းခံရသေးသောတိုင်းသားလက်ကိုင်ဖွဲ့များအကြောင်းမှာနားလည်မှုပဲမှာခြင်းကိုဖြစ်စေဖို့လည်းယူဆရမှာဖြစ်ပါတယ်။ဘာလို့နိုင်ငံမှာသမျိုးသားလို့ပြန်လဲသိမြတ်ဖို့ပြုလို့အပ်တာပါ။မျိုးသားပြန်လဲသိညာရေးကိုငင်းကြရေးလုပ်ငန်းစဉ်များမှာတည်ယူထထားလို့ရနိုင်ပါဘူး။မျိုးသားပြန်လဲသိညာရေးရှိတဲ့နဲ့ပြည်သက်ခံရတဲ့ငင်းကြရေးကိုဘယ်လိုမှမသိဆောင်နိုင်ဘူး။ဒီခုအချိန်မှာပြည်သားတိုင်းသားများကကျမတို့ကိုပေးထားသောလုတ်ပိုင်တဲ့အာဏာနိုင်တဲ့အပေါ်အခြေခံ၍ထာဝရငြိမ်းချမ်းရေးရယူရမယ့်တာဝန်ကိုထမ်းဆောင်ဖို့အစဉ်ရှိပါတယ်။အားလုံးကပူးပေါင်းပါဝင်ကြကြနေလို့လည်းသိမျှော်ရပါတယ်။နိုင်ငံရေးဆွေးနွေးမှုဆိုင်ရာဘောင်ချမှခြင်း political framework ခေါ်ကြလို့မှာအခြေအနေအချိန်ခါအရလိုအပ်တယ်လို့ပြုတာတင်တာ flexible ဖြစ်နေလိုအပ်ပါတယ်။ပြန်လည်ပြင်ဆင်လို့ခက်ခဲမဲ့ကြောင်းလည်းများလည်းရှိနေတတ်တာကြောင့်မို့လို့အနာဂတ်လုပ်ငန်းစဉ်များကိုချမှတ်ရမှာမတိထားပြီးထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်။ဥပဒေကြီးတွေအုပ်ချုပ်ရေးတရားစီရင်ရေးဆိုတဲ့အာဏာကြီး300ရဲ့လုပ်ပိုင်ခွင့်နဲ့တာဝန်များကိုတတိမူ၍ပြည်ထောင်စုငြိမ်းချမ်းရေးညီလာခံကြီးလုပ်ကိုင်ဆောင်ရွက်ခြင်းဖြင့်ထိရောက်သောဆုံးဖြတ်ချက်များချမှတ်နိုင်ပါပါ။ဒီနိုင်ပူပေါင်းဆောင်ရွက်ခြင်းရဲ့အပြီးအပွင့်များဖြင့်ပြည်ထောင်စုတိုင်းသားများရဲ့ငြိမ်းချမ်းရေးအိမ်မက်ကိုအကောင်းဆုံးပေါ်နိုင်ပါလိမ့်မယ်။ကျမတို့ဟာ21ရာစုနှစ်နဲ့တိုင်းပြည်ကြီးရှိတဲ့တင်လုံနေတာကမျိုးကိုညှော်လင့်ပါတယ်။ဒီချိန်ကတိုင်းသားများအားလုံးတက်ညီပူပေါင်းပါဝင်ဆောင်ရွက်ခဲ့ခြင်းကြောင့်ကျမတို့နိုင်ငံဟာလွတ်လပ်ရေးကိုရရှိခဲ့ပါတယ်။ကိုလိုချင်တဲ့ပိုင်းတိုင်းကိုရောက်ရှိခဲ့ပါတယ်။တိုင်းသားများအားလုံးပူပေါင်းပါဝင်ဆောင်ရွက်ခြင်းဟာတကွဲတရားစီလှုပ်ဆောင်ခြင်းတဲ့ပို့ပြီးတော့ထိရောက်မှုရှိတယ်ဆိုတဲ့ကာကြတာဖြစ်ပါတယ်။ဒီခုလဲတိုင်းသားအားလုံးပူပေါင်းပါဝင်ဆောင်ရွက်ခြင်းဖြင့်ကိုလိုချင်တဲ့ပိုင်းတိုင်းကိုမြန်မြန်ဆန်ဆန်အောင်မြင်ရောက်နိုင်ပါတယ်။တိုင်းသားများအတိအကျရဲ့နှောင့်နှေးချက်များကိုစုပေါင်းပြီးအကောင့်ထဲပေါ်ဆိုင်ရတဲ့ဆိုတဲ့အတွေးခေါ်အယူဆဟာ20ရာစုနှစ်ကစခဲ့ပြီးနဲ့21ရာစုနှစ်အတွက်ပါလိုအပ်တဲ့ပြင်လုံးစိတ်ဓာတ်တနည်းအားဖြင့်ပြည်ထောင်စုစိတ်ဓာတ်ပဲဖြစ်ပါတယ်။ဒီခုခါဆက်သွယ်ရေးနည်းပညာတိုးတက်မှုများကြောင့်ကမ္ဘာတစ်ဝန်းအချိန်နဲ့တပြေးညီဆက်သွယ်မှုတွေရှိနေပါတယ်။ရင်းနှီးပညာတဲ့အခွင့်အလမ်းတွေများကိုသုံးချပြီးဒီချိန်ကမဆွမ်းဆောင်နိုင်
ခဲ့တာမျိုးကိုအခုအခါမှာအောင်မြင်လုပ်နိုင်ခြင်းဖြင့်21ရာစုနှစ်ဒီလာခံကြီးကိုပြပနိုင်ပါပါ။တိုင်းသားများအားလုံးအပြန်အလှန်နားလည်မှုအပြန်အလှန်ယုံကြည်မှုအပြန်အလှန်ချစ်ခင်ရင်းနှီးမှုအပြန်အလှန်လေးစားမှုတို့ဖြင့်ပူးပေါင်းဆောင်ရွက်ကြမှာသာလျှင်စစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးကိုတည်ဆောက်နိုင်မှာဖြစ်ပါတယ်။ပြည်ထောင်စုကြီးအတွင်းညီကျင့်နေထိုင်ကြတဲ့တိုင်းရင်းသားများအားလုံးစစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုနိုင်ငံတစ်ကိုတည်ဆောက်ရတွင်ကိုယ်စွမ်းဉာဏ်စွမ်းရှိသမျှစည်းလုံးညီညွတ်စွာဖြင့်ပူးပေါင်းပါဝင်ဆောင်ရွက်ကြရန်အထူးလိုအပ်ပါတယ်။မိမိတို့ချင်းချင်းယခုဖြစ်ပွားနေတဲ့တိုက်ပွဲများကိုဒီသားစုစိတ်ဓာတ်ကိုအခြေခံပြီးရင့်ကျက်တဲ့နိုင်ငံရေးစံနှုန်းများကိုပြုစုပြောင်းထောင်ခြင်းအဖြစ်အများဆုံးရပ်စဲသွားနိုင်တယ်လို့ပြောကြည့်ပါတယ်။ယနေ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံကြီးကိုတက်ရောက်လာကြတဲ့ပြည်ထောင်စုဘဝတိုင်းရင်းသားညီကိုမောင်နှမများနဲ့ကြွားနိုင်ငံသားများအားလုံးနှလုံးစိတ်ဝမ်းအေးချမ်းစေရန်အတွက်ဒီကခိုင်ရဲသောငြိမ်းချမ်းရေးကိုအများဆုံးအောင်မြင်စွာထူထောင်နိုင်ရေးအတွက်ဝိုင်းဝန်းဆောင်ရွက်ကြပါစို့လို့တိုက်တွန်းရင်းဒီလိုဖြစ်ပါတယ်